အားလုံးပဲမင်္ဂလာပါရှင်ယနေ့ညဖက်ပြပြီမဲ့ဝတ္ထုတိုးလေးကတော့စာရေးဆရာမကြီးတန်းမြင့်အောင်ရေးသားခဲ့တယ်အတုများဆိုတဲ့ဇာတ်လမ်းလေးကိုဖက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်နားတော်တာစမေးကြပါအောင်ရှင်ပါတော့အိမ်မှာအလူလုတ်တယ်ဝင်စားသွားကြပါအောင်လားမွေငါကြွေးတာပါအရက်ထဲကလူတွေအားလုံးလူလူလာစားကြပါတယ်ဝိုင်းလောက်ပေးကြတဲ့အင်းကြီးချင်းတွေလည်းအများကြီးပါပဲမိမိတယောက်တည်းအိတ်ခံနေရတာတနာပါတယ်အခုနေဖိဖိပြန်လာရင်သိတ်ကောင်းပါပဲဒါကတော့အခါတိုင်းနေလူရှက်အင်းကြီးလက်ရှည်အဖြူကလေးဝတ်ပြီးလွဲတလုံးကိုလွဲထားတဲ့ဖိဖိအိမ်ပြန်လာတတ်တဲ့လမ်းကိုမျော့မျော့ကြည့်နေမိပါတယ်ဒါပေမဲ့ဖိဖိကမဲပြန်တော့မလဲနော်ခေါင်းရည်ဖျားစင်အောင်ကစပွဲပုကလေးပေါ်မှာအနက်ကအထီတင်ထားတဲ့ဖိဖိတပုံဖိဖိဝတ်စုံတစုံရဲ့စားစရာထည့်ထားတဲ့ပကံနဲ့ရေဖန်ခွက်ကလေးတွေကိုတောင်ဖဲ့ပြစ်လိုက်ကြပြီလေအခုအိမ်မော်ကိုတက်လာကြတာဖိဖိအပေါင်းအသင်းတွေပေါ့သူတို့ကမွေငါပြင်ထားတဲ့ဝိုင်းကိုမဝင်ခင်အိမ်ရှိကပြင်ပေါ်မှာစပွဲခုံတစ်လုံးဗလာဆောက်တုံနဲ့ပတ်စံနဲ့အထက်လိုက်ထောင်ထည့်ထားတဲ့ဖန်ခွက်တစ်ခွက်နဲ့အတူထိုင်နေတဲ့ဦးလေးပိုက်စီအရင်ဝင်ပြီးအိတ်ကတ်ထဲကပတ်စံတွေနှိုက်ပေးနေကြပါတယ်ကြည့်ရတာတမျိုးကြီးပဲမိမိကမနှက်တုံကအဲ့ဒီလိုလှုပ်တာကိုမကြိုက်လို့ဒါပါသေးတယ်ခေါင်းရဲ့အိမ်ကဦးလေးပိုက်နေအင်းကြီးချင်းတွေကအတင်းလောက်ကြတာပါမိမိပြောတယ်မျက်နှာပူစရာကြီးဆိုတာကိုဘာမှန်းညာမှန်းတိတိကျကျမသိပါမယ်ဒါလည်းမိမိကြိုက်တာကိုမလုပ်စေချင်ပါဘူးဒါကအစတွေကလိမ်မာတာတော့မဟုတ်ပါဘူးဖေဖေမကြိုက်တာကိုအမြဲလုပ်ခဲ့တာပါအခုဖေဖေမရှိတော့တာလိမ်မာကျင်လိုက်တာမိဘစကားနားမထောင်ရင်ငရဲကြီးတတ်တယ်လို့မိမိပြောဘူးတယ်။ဒါကတော့ငရဲကြီးမှကြောက်တာထက်အဖေမကြိုက်တာတွေလုပ်ခဲ့ပြီလို့ဖေဖေအသားကိုစိတ်ဆိုးမှကိုပိုကြောက်မိပါတယ်။ပြီးတော့ဖေဖေကိုသာတိတ်တနာမိတာပဲ။ဖေဖေကိုပဲမြင်အောင်နေပါတယ်။သားရင်ထဲမှာတမျိုးကြီးပဲ။မေ့ပြစ်လို့လည်းမရပါဘူး။အခုသားမှမိမိတယောက်တည်းရှိတော့တယ်။ဖေဖေလိုမမေကတားကိုထားခဲ့မှာအရန်ကြောက်တာပဲအဲ့ဒီလူလားဆိုတားဘသူနဲ့နေရတော့မှလဲနော်အိမ်မှာတဖြည်းဖြည်းလူတွေနေသွားပါပြီဖေဖေအမကြီးကြီးတို့မိသားစုနဲ့ခေါင်းရင်အိမ်ကဦးလေးပိုက်တို့လင်မယားပဲကြမှာတော့တယ်လမ်းထဲကလူ3-4ယောက်ကတော့အိမ်အောက်မှာမွေးငါဟင်းရဲ့အိုကြီးကိုစေးကြောနေကြပါတယ်အဲ့ဒီအချိန်မှာဦးလေးပိုက်ကပတ်စံလေးရွတ်ပြီးသယင်းစာအုံနဲ့မိမိကိုလာပေးရင်အရက်ကကူတာကိုယူကောင်းနေငါနှမရဲ့ရက်နဲ့ရွာနဲ့နေတာตาရင်နာရင်မှမဝိုင်းမုန်းကြရင်ဘယ်ဖြစ်မတော့ညီမလဲကုန်းနာခန်းနာနဲ့မတ်လို့ရှေ့ရှောင်ကလေးတယောက်နဲ့လောက်ကန်စားတော့ရမှာကရှိသေးတယ်မိမိကဦးလေးပိုက်ပြောတာကိုနားထောင်ရင်ညရဲ့တွေပူပူပေါပေါကြလာပါလေရောတို့များကိုလည်းအကိုရင်အမရင်လိုသဘောထားပြီးအဆအဆအရာရာအားကိုးနိုင်ပါလေကွယ်ညညာဟင်းကောင်ခင်ရဆွေမျိုးတဲ့ငါတို့မှာစောက်ရှောက်ရမယ်ဝတ္တရားရှိပါတယ်မောင်ခင်အောင်ရှိတုန်းကလည်းတို့မှာမောင်တယောက်လိုအားကိုးခဲ့ရတာဦးလေးပိုက်မိမကဖေဖေနာမည်ထည့်ပြောလိုက်ကမှမိမိကတရှုံရှုံနဲ့ငိုပါလေရောမိမိငိုတော့လေတားလဲလိုက်ငိုမိတာပေါ့ဒါနဲ့ပဲဦးလေးပိုက်ကကဲပါနှမရဲ့သိတဲ့လူကလည်းသိပြီပဲညီကဒီလိုဖြစ်နေတော့ကလေးကပူအားငင်မှာပေါ့တော်ပါတော့ကွယ်ရှစ်ရှောင်းဘလို့စကန်းသွားမလဲလို့သာဘောင်းအေးအေးနဲ့စဉ်းစားကဲငါသားလဲတိတ်တော်နော်
သွားကစားကြည့်တို့တို့ဆိုတော့မမေကပါမျက်ရည်တုပ်ပြီးตาကုန်ตาလေตาကစားကြရတွေအလုံးမမေအိတ်ခန်းထဲမှာစုပြီးပုံထားတယ်သွားကစားနော်တို့တို့ပြောပါတယ်ตาကမကစားကြမှာဘူးဒါပေမဲ့မမေတို့ရှေ့ကနေထားပြီးအခန်းထဲဝင်လာခဲ့ပါတယ်အထက်ရောက်တော့အခန်းထောက်မှာမိမိစုပုံထားတဲ့တားရဲ့ကစားစရာတွေထဲမှာညနှဖုံးရုပ်တွေကိုပါတွေ့ရပါတယ်။တားငိုချင်လိုက်တာညနှဖုံးရုပ်တွေကိုကြိုင်ကြည့်ရင်ဖိဖိကိုတအားသတိရလာပါတယ်။ဒီညနှဖုံးတွေဟာဖိဖိမသိအောင်တားခိုးပြီးဝယ်ထားတာတွေပေါ့။အဲ့ဒီအတွက်ဖိဖိတားကိုခဏခဏစိတ်ဆိုးမှုပါတယ်။ဟိုတလောတုန်းကဆုံးအရိုက်တောင်ခံရပါတယ်မိမိကသားကိုတနေ့ចောင်းမဖို့ငါးချက်ပေးပါတယ်အဲ့ဒီငါးချက်စပေးတဲ့နေ့ကမိမိပြောတာကိုသားမှတ်မိနေပါသေးတယ်မိမိတို့ငငယ်တို့ကသားအရွယ်မှာចောင်းမဖို့တမှတ်ပေးရတယ်ဒါတော့မိမိတို့မိဘကပတ်စံမရှားလို့တချို့မိမိတငယ်ချင်းတွေဆိုစေပြားပေးရတာဒီပတ်စံတွေကမိမိမဟုတ်ဝယ်စားတယ်။စုလဲစုတယ်။ဒါလဲပတ်စံစုတာအကျင့်လုံအောင်နော်။တို့တို့ပြောပါလေ။မိမိပတ်စံတမတ်တွေကဘာဝယ်စားပြီးဘလောက်စုတယ်လို့တားသိချင်းလိုက်တာ။ပြီးတော့မိမိကမုတ်ဖို့ပေးတိုင်းတားကို။ဒါလေမတည့်တာတွေဝယ်မစားနဲ့နော်။တို့တို့ပြောပါသေးတယ်။ແລະກະງ້າຈັດພູມາມາຍ້ອງນາມິມິແຍໂຕໂຕຕາກະປ່ຽນບ ્યો ຈິນາບາດາບໍ່ແມ່ບໍ່ບ ્યો ບາບູມິມິປີ້ແດມົກພູກູອະຕາລີເບຢູ່ແກ່ບາດີຕາກະແຕ່ດາແລສ້າມາມາສາຈິນາຕຽວກູ15ຈັດແນຍ້ອງແນຍິນະພົງຍົກໂຕກູມົກພູຕົງແຍສຸບີເວໄລແດລີຕາໂລຈ້ອງຊິມາຈ້ອງມັດແກ່ນລາລາຍ້ອງແນညနေဖုံးရုပ်တဲ့ကြီးစီမှာအမြဲတမ်းចောင်းသားတွေအုံခဲနေတာပါပဲသူရဲ့တက်သားတန်းကလေးတွေနဲ့လှုပ်ထားတဲ့လက်ကင်စင်ကလေးပေါ်မှာဗဝင်ယုံကြာယုံမြောက်ယုံကတုံယုံနဲ့တခြားအယုတ်မျိုးစုံရဲ့မျက်နှာကြီးတွေကိုဗတ်ထုနဲ့လှုပ်ပြီးစေးရောင်စုံချဲညနေဖုံးတွေချိတ်ထားတာတိတ်ပြီးလိုချင်စရာကောင်းတာပဲတအားလေးရောင်ရပါတယ်ตาก็တော့သူများလို့နေ့တိုင်းမဝယ်နိုင်ပါဘူးဒီနေ့မှာမုတ်ဖို့ငါးချက်ပဲရတော့၃ရက်လုံးလုံးမုံငတ်ခံပြီးစုမှာမျက်နှာပုံတရုပ်ပဲရပါတယ်တစ်ခါတစ်ခါပတ်စံမပြည့်သေးလို့မရောမဝယ်နိုင်တဲ့နေမျိုးဆိုမိမိငငယ်တုန်းကမုတ်ဖို့တမတ်ထဲရတဲ့အချိန်မှာမိမိငငယ်ချင်းတွေဆက်ပြားပဲရတယ်တဲ့အခုตาကြတော့ငါးချက်ရတဲ့အချိန်မှာဘာဖြစ်လို့ငငယ်ချင်းတွေကြတော့40 50ရတာလေလို့မဲကြီးကျင်စိပေါက်လာပါတယ်ခုတော့သူများတွေတည့်ရထင်းနေတခုနှစ်ခုဝယ်နေတဲ့အချိန်မှာตาက3ရက်ပေါင်းမှတခုဝယ်ရပါတယ်ညနေပေါင်းဝယ်တာဖေဖေတိသွားတော့ตาကိုစူပါလေရောမိမိရောပေါ့အဲ့ဒီအယုတ်ကဘလောက်ပေးရလဲတို့ဆိုတော့ตาက15ချက်လို့အမှန်တိုင်းပြောလိုက်တာပေါ့မင်းကိုပေးတဲ့မုတ်ဖို့က5ချက်တန်းနဲ့30ကဘယ်ကရတယ်လဲတို့တို့အထမေးတော့ပထမနေ့တွေကမုတ်မစားပဲစုထားတာလို့ပြန်ဖြေလိုက်တာပေါ့ပြီးတော့ဖေဖေကမင်းကိုမုတ်ဖို့ပေးတာအယုတ်ဝယ်ဖို့ပေးတာမဟုတ်ဘူးနောက်ကိုမုတ်မစားပဲဒီအယုတ်တွေဝယ်လာရင်အရိုက်ခံရမယ်စက်ကူကိုစေးတော့ပြီးတရေခွင်းနဲ့တတ်ထားတာခဏလေးနဲ့စုပ်ပြဲသွားမယ်ဟာတန်လဲမတန်ဘူးနောက်ကိုထပ်မဝယ်နဲ့တို့တို့ပြောပါလေဒါကဖေဖေကလည်းအယုတ်တွေကြီးတွေစီမှာလူတွေကိုဝိုင်းနေတာပဲသားတယောက်တည်းဝယ်တာမဟုတ်ဘူး။ဒ
တချောင်းလုံးဝယ်ကြတာမတန်ရင်ဘယ်ဝယ်မလဲတို့တို့အဆိုတော့ဖြစ်ကောင်အဲ့ဒီကလေးတွေကပတ်စံပေါလို့ဝယ်တာကွာသူတို့မိဘတွေကမင်းမိဘတွေနဲ့တူတာမဟုတ်ဘူးပြီးတော့အယုတ်တယ်တွေကကလေးတွေစီကမုတ်ဖို့ကိုညာယူတာကွာမင်းသိရဲ့လားငါကမဝယ်နဲ့ဆိုမဝယ်နဲ့နော်နောက်တစ်ခါအဲ့ဒီမျက်နှာဖုံးရုပ်တွေဝယ်လာလို့ကတော့မင်းအသေးပဲတို့တို့ပြောပါတယ်အဲ့ဒါနဲ့ပဲနောက်ကြတော့တမျက်နှာဖုံးရုပ်တရုပ်ဝယ်ပြီးတိုင်းပြပြမတွေ့နိုင်တဲ့နေရာမှာပုတ်ဝတ်ထားရပါတယ်မမေလည်းမမြင်အောင်လို့ပေါ့မမေမြင်သွားရင်လည်းဖေဖေကိုပြန်တိုင်းပါပဲလीမျက်နှာဖုံးရုပ်ကလေးတွေစုံအောင်လို့တားကစုနေတာပါမျက်နှာဖုံးရုပ်ကလေးတွေစုံကနီလာလေးလीနောက်ထပ်မျက်နှာဖုံးအစ်စ်အစ်စ်တွေထထပါလာလေးလीဆိုတော့အယုတ်ရပြီးကင်းနောက်ထပ်တရုတ်တွက်ပတ်စံထပ်စုရပြန်ရောအဲ့ဒါနဲ့တနေ့ကြတော့ဘသူမှမမြင်အောင်ဒါတိတ်တိတ်ကလေးဝတ်ထားတဲ့နေရာကမျက်နှာဖုံးရုပ်တွေကိုအဖေဘလို့ရှာတွေ့သွားလဲမသိပါဘူး။ตาကိုဒေါသတထွနဲ့ချိန်လုံးနဲ့ရိုက်တော်တာပဲ။မိမိကတော်ပါတော့ကွယ်။ตาကခေါင်းမာတာကို။တို့တို့ဆိုပြီးဝင်ဆွဲมาချိန်လုံးကိုခြာပြီးအင်းရှင်းကပလက်ကလတ်ထိုင်มา။တယောက်တည်းသွားထိုင်ပြီးမျက်မှောင်ကြီးကြုံနေပါတယ်။အဲ့ဒီတော့ကလေตาเป้ကိုမုံလိုက်တာမခေါ်ကျင်တော့ဘူးကို့ဟာကိုမုံငက်ခံပြီးဝယ်ထားတဲ့ဟာကိုသူ့ပစံနဲ့ခိုးဝယ်တာကြာနေတာပဲตาလည်းသူများတွေလိုကစားကျင်တာပေါ့ပြပြဟာတယောက်တည်းကလထိုင်ပေါ်မှာထိုင်နေရကနေအတော်လေးကြာတော့ตาစီကိုထားလာပါလေตาကเป้ကိုမကြည့်ပါဘူးညလုံးတောင်းကမြင်နေရတာပါဖေဖေကသားပခုံးကိုလာဖက်ပါတယ်။သားကမော်မကြည့်တော့။ဒီကောင်မင်းဖေဖေကိုစိတ်ကောက်နေတာလား။ရိုးတို့ပြောပါတယ်။မိမိကဖေဖေနဲ့သားကိုပြုံးပြီးကြည့်နေပါတယ်။ဖေဖေကတအားရိုက်ပြီးရင်သားကြိုက်တဲ့မုတ်တစ်ခုကိုလည်းဝယ်ကြည့်တတ်သေးတယ်။ကဲပါသားရဲ့နောက်ကိုမုံငတ်ခံပြီးตาအဲ့ဒီရုပ်တွေမဝယ်နဲ့တော့နော်ตาကိုတပတ်ကိုမျက်နှာပေါင်းတစ်ခုပြပြဝယ်ပေးမယ်တို့တို့ဆိုတော့ตาလည်းဝမ်းตาအာရနဲ့ပြပြကိုမော်ကြည့်လိုက်ပါလေတကယ်လားပြပြတကယ်ပေါ့ตาကအဲ့ဒီမျက်နှာပေါင်းတွေကိုတိတ်ကြိုက်နေတော့ပြေလဲဝယ်ပေးတော့မယ်တပတ်ကိုတရုပ်ပဲရမယ်နော်ဒီကြားထဲမှာตาမဝယ်ရဘူးတို့ဆိုတော့ဖေဖေကိုကောင်းညိတ်ပြလိုက်ပါတယ်တကယ်တော့ตาကဘယ်နေမှာလဲဖေဖေဝယ်ပေးတဲ့မျက်နှာဖုံးတွေကိုလည်းယူပြီးဖေဖေတို့မြင်အောင်တက်ပြီးကစားပါတယ်သားဟာသားထက်ဆိုပြီးဝယ်ထားတဲ့ဟာတွေကိုလည်းဖေဖေတို့မမြင်အောင်ဝတ်ကစားပါတယ်။သားပတ်စံစုလို့တစ်ဆယ်ရထားတယ်။တနေ့ညနေအကြောင်းအပြန်မှာ။နောက်ပြန်ကအယုတ်တယုတ်ဝယ်လို့ရတော့မှမို့ပျော်ပြီးပြန်လာပါတယ်။အခုအယုတ်တဲ့ကြီးစီမှာ။တန်ကောင်းစုံမင်းသားပုံမျက်နှာဖုံးအသေးတစ်ခုထက်ရောက်နေပြန်ပါပြီ။နောက်ပြန်ကကြာရင်အဲ့ဒီပုံဝယ်လို့ရတော့မယ်ဆိုပြီးစိတ်ကူးထဲမှာမြင်အောင်ပြီးပြန်လာနေတော့အိမ်ရှိရောက်တော့အိမ်ပေါ်မှာလူတွေဆင်းလိုက်တက်လိုက်နေဖြစ်နေပြီးမိမိကလည်းသားကိုမြင်တာနဲ့ဖတ်ပြီးငိုပါတယ်မိမိငိုတာကိုအဲ့ဒီနေကမှသားစမြင်မူတာပါသားလန့်သွားပါတယ်အိမ်မှာဘာဖြစ်တာလဲပြပြရောပြပြဆုံးလို့တယ်ပြပကားတိုက်ခံရလို့ဆုံးသွားပြီတဲ့အခုရေခဲတိုက်ထဲမှာတယ်လေဟင်ဒုက္ခပါပဲဒါဆိုသားမှာပြပမရှိတော့ဘူးပေါ့ပြပရေ
အိမ်မှာဖဖေဆုံးတော့တာချောင်းမတက်ရတော့ဘူးဒီနေ့ဖဖေရက်လဲပြီမနေ့ပြန်တာချောင်းပြန်တက်ရတော့မင်းအခန်းတောင်ကမိမိစုပုံထားတဲ့တားရဲ့ကစားကြတွေထဲမှာဖဖေမရိုက်ခင်တုန်းကတားဝယ်ပြီးစုထားခဲ့တဲ့ညနေဖုံးကျုံအဟောင်းတွေကိုပါပြန်ပြီးတွေ့လိုက်ရပါတယ်ဟေးဒါဆိုဖဖေကသားရုပ်တွေကိုဖျက်ဆီးမပစ်ခဲ့ဘူးပေါ့။နှက်ပြန်ကသားကြောင်းပြန်တက်လို့မေမေမဟုတ်ဖို့ပြင်။တန်ခေါင်းဆုံမင်းသားမျက်နှာဖုံးဝဲလို့ရပြီ။သားဝယ်ရင်ကောင်းမလား။မဝယ်ရင်ကောင်းမလား။ဖဖေစကားလဲနားထောင်ခြင်းနဲ့။တန်ခေါင်းဆုံမင်းသားအယုတ်လဲလိုခြင်းနဲ့။သားဘာလို့ရင်ကောင်းမလဲကြီး။မမေကတားကိုထုံးစံတိုင်းမုတ်ဖို့ငါးချက်ထုတ်ပေးပါတယ်။တိုင်းမှာချိတ်ထားတဲ့လွယ်အိမ်နဲ့အုတ်ထုပ်ကိုယူပြီးကျောင်းကိုလာခဲ့ရင်ကလမ်းမှာကုမဘူးတွေကအင်္ဂလိပ်ထဲမှာဖဲ့သိမ်းထားတဲ့ပတ်စံ30ကိုထုတ်ယူပြီးလက်ထဲကမမေပေးလိုက်တဲ့ငါးချက်နဲ့ပေါင်းကန်ရင်ကရောက်လာခဲ့တဲ့တားချက်တော့တွေဟာအရင်လိုမမြန်ပဲနှိတ်ကွေနေကြပါတယ်။ကျောင်းသားရောက်တော့သားရင်တွေတတိတ်တိတ်ခုန်နေပါတယ်။ဝယ်ရင်ကောင်းမလားမဝယ်ရင်ကောင်းမလားနဲ့ရင်ထဲမှာအပြန်ပြန်အလှလှမင်းနေမိပါတယ်။သားတိတ်ကြတဲ့တန်ခေါင်းဆုံမင်းသားကိုလည်းမျက်စိထဲမှာမြင်နေပါတယ်။သားဝယ်လိုက်တော့တယ်။တန်ခေါင်းဆုံမျက်နှာဖုံးရပြီးရင်လက်ပြန်ငါစားပြီးနောက်ဘယ်တော့မှမဝယ်တော့ဘူးလို့စိတ်ကိုဒုံဒုံချပြီး။သားဖဖေကိုတတိယနေရင်ကမုတ်စေးတန်းကအယုတ်တယ်ကြီးစီကိုလာနေမိပါတယ်။တန်ခေါင်းဆုပ်ရုပ်ကလေးမှရှိသေးရဲ့လားလို့သားစိတ်ပူပြီးလှမ်းအကြည့်ပါ။ဟင်အယုတ်တယ်ကြီးမထွက်ပါလား။သားလိုပဲမျက်နှာဖုံးဝင်နေကြကောင်းတွေကလည်းအဲ့ဒီနေရာကိုရောက်လာကြပြီ။ဟာဒီနေ့လည်းမလာဘူးကွ။တို့တို့စိတ်ပြက်လက်ပြက်ပြောနေကြတော့ရုပ်တဲ့ဘေးကဇီးသီးလဲစီကဖြစ်ကောင်လေးမင်းတို့မျက်နှာဖုံးတဲ့ဘတော်မှလာမှာမဟုတ်တော့ဘူးကွတို့တို့ဆိုတဲ့အတန်ကြားလိုက်ရပါတယ်ဘာဖြစ်လို့လဲဗျတယောက်ကလှမ်းမေးလိုက်တော့ဘာဖြစ်ရမလဲကွာမင်းတို့ရုပ်တဲ့ကြီးကမျက်နှာမှာမျက်နှာဖုံးကြီးအမြဲအုပ်ထားပြီးကားလန့်ကူတော့ဘေးကကလေးတယောက်ကဝင်းတိုက်လိုက်တာမျက်နှာဖုံးရွှေ့ပြီးမျက်စိပိတ်သွားတော့ကားနဲ့ဝင်းတိုးလို့ကိစ္စချောသွားပြီတို့တို့ဆိုတော့အားလုံးစီကဟာတနာပါလေတို့တို့ဆိုတဲ့အတန်တွေထွက်လာပါတယ်ဟုတ်သားပဲအယုတ်တယ်ကြီးကအမြဲတမ်းမျက်နှာဖုံးအကြီးစားကြီးမျက်နှာမှာတက်တက်ပြီကျောင်းနေလို့တာလဲသူ့ကိုတခါမှတော့မမြင်မှုလိုက်ပါဘူးတနာစရာကောင်းလိုက်တာအယုတ်တယ်ကြီးကဘာသူလဲဆိုတာသိလောက်မဲ့ထင်ပါတယ်ဇလန်လေးကတော့ဒီညမှာပြီးဆုံးပါပြီရှင်မူရင်ရေးသားသည်စာရေးကြမှာကြီးတမ်းမြင့်အောင်ကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်နောက်ရက်တွေမှာလည်းစိတ်ဝင်စားကြကောင်းနဲ့မြမစာရေးကြများရဲ့စာပေအမျိုးအစားအစုံလင်းကုန်အတန်ဇလန်အနေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ဆောင်မျိုးနားဆင်အားပေးကြပါအောင်ရှင်နားဆင်မိခဲ့ကြတဲ့တယောက်ချင်းစီလမ်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်တာယာအေးချမ်းတဲ့ဘဝလေးများပိုင်ဆိုင်နိုင်ကြပါစေရှင်